ဒီပြန်လုပ်ပြရမှာမဖြစ်ဘူး။အဲဖြစ်နေလို့ပြန်လုပ်ပြပါမယ်နော်။ဟုတ်ကဲ့ပါ။ဘုန်းကြီးကြားစီ။အားကျွန်တော်ပဲ။အားဆရာဆင်းပြလို့လားဆားလို့။ပြီကျွန်တော်ကြားချင်။အားဟုတ်ပါဆရာ။ကျိုးရဲ့ရာဇဝင်ကြီးတွေပြန်ဆက်မှာပေါ့။ဟုတ်ကော။ပြေဖြိုးဆိုတော့ကောင်မရရအောင်လိုက်ရှာမယ်။ဆရာလည်းပြေဖြိုးကဆုံးသွားပြီလေဆရာ။ဟမ်?ပြေဖြိုးဆုံးသွားပြီဆရာ။လွတ်ပြတာလဲ။လွတ်ပြတာလဲဆိုတော့ဒီပြေဖြိုးဆိုတော့ကောင်အဖွားကြီးဆရာနေပြီးခွေးနေကြော်တယ်လေ။ခဲရနဲ့လက်အောင်ငယ်သားရင်လည်းမတဲတော့။ဒီရတော့ဘာမှအဲ့တဲအောင်ငယ်သားရင်လည်းရန်တော်ရင်လည်းရန်ဖြင်းနဲ့အတူမကျင်းတတ်တဲ့ကောင်ဒါနဲ့ထိုးလိုက်တာ။ပြောအဲ့နေရမှာလည်းပွဲချင်းပြီးဆုံးသွားတယ်ဆရာ။ဘာနဲ့တို့ရဲ့ကောင်လဲပဲထောင်ကြပါတယ်ကုမ္ပဏီကဆရာရှိတော့လည်းမဟုတ်တော့ဘူးဆရာရေအခုဆိုအခုံမဲ့ကျန်တော့တယ်ကျွန်လည်းအကြောင်းလောက်ကထွက်လိုက်တာအခုကျွန်တော်ဒူဘိုင်းသွားဖို့လို့လောက်တာလေကိုအင်တာဗျူးအောင်တယ်ဆရာအာကျွန်တော်လေလဲမဲ့စောင့်နေတာပြေလို့ကြောက်ပါဆက်လို့အောင်မှာဆရာရင်လိုပဲပြည်တည်ဆောင်းအောင်ပါဗောဆရာလူတော်တယောက်ပဲဥစ္စာအခုလောလောဆယ်တော့ဆရာနေဖို့လို့တိုက်ခန်းလေးတစ်ခန်းတော့ကျွန်တော်ငှားထားတယ်တိတ်ကောင်းကြီးတော့မဟုတ်ပါဆရာရယ်လောလောဆယ်ဆရာအိမ်မှာနေရင်လည်းထောက်ရှာပါကြောလဲဝိုင်းရှာပေးပါမယ်ဆရာရင်တိုက်ခန်းတော့ငါကျွန်တော်အသိငိုင်းထားတဲ့ပစ္စည်းကျွန်တော်စီမှာရှိတယ်။နောက်နေ့ကျရင်ဆက်တည်ကျွန်တော်လာဖို့ပြင်မယ်။ဘုန်းနေတော့ကိုကြီး။အဲ့ပစ္စည်းတို့ရတဲ့ဈေးနဲ့သာရောင်းလိုက်တော့။စားတကယ်လား။ဟာကျွန်တော်ရောင်းလိုက်ပါမယ်ဆရာ啊你嘞跳哦哥馬拉啲အနှစ်မဲ့ကြက်တာမာညီလေးဒီအကြီးအနှစ်ကြက်နေဟောနော်ဒီပြန်လုပ်ပြရမှာမဖြစ်ဘူးအဲဖြစ်နေလို့ပြန်လုပ်ပြပါဘာနော်ဟုတ်ကဲ့ပါဘုန်းကြီးကြားစီအာကျွန်တော်ပဲအာဆက်ဆင်းပြလို့လားစားလို့ဖြီးကျွန်တော်ကြိုက်အာဟုတ်ပါဆရာညီတော်ဟုတ你累了嘛要不要走啊好的是啊就拿的白卡帮忙。嗯白卡好的。你老弟。好的是啊。就拿现在的路路下来是啊。如果你的白对嘛才对来。这是我姑娘。你给下班的是啊。就拿下我姑娘的那时候。ဒါလေးပဲရှိတယ်။မနေ့ပြောရရင်လည်းဆရာဇေယောဒီပုံစံကြီးနဲ့တွေ့နေတယ်။ကျွန်တော်တကယ်ရှင်းနေမှာစိတ်မကောင်းဘူး။ဘုန်းကြီးရလေဗျာ။ဘာစိတ်မကောင်းဖြစ်နေရလဲ။အေးစိတ်ပေါ့ကွ။ကျွန်တော်အေးစိတ်ပါဘာမှမဖြစ်ဘူး။အချပြောပြောနေစမ်းပါဘုန်းကြီး။အဲ့လိုဆိုပြောပါ sorry yeah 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 really tired sorry ah ထားလိုက်ရာရော sorry ညားနေလားမသိရော့ပြောပြောနေငါလည်းသွားတော့ပါအဲ့စင်ကုန်းရဲ့ရှောက်ပြန်စီစီပါမယ်ဟုတ်ဒါ cheers ဆရာကျွန်တော်တို့အချိန်တော်လင့်နေပြီဆရာကျွန်တော်ပြန်ကြရအောင်ဒါလေးကောင်ချမယ်လေပြန်သွားကြပါနော်ဟုတ်ဆင်ပြေပါလိမ့်ဘုရားဟုတ်ကဲ့ပါဆရာ
啊，别来了。嗯，对，下来先别走。你嘞，不如我让别别我。好，好给。 也罢，别个，俺得呢，可能当加班的。嗯，俺得可能，对啊。好。老表，俺得可能加班，万一没被马比拉边的，也行了。好，慢慢马吧，我哥，别查理，我今天自己搞，今天我多查查，慢慢的。俺得可能，对啊，现在俺得领导，怕也没路了，没。好个，现在搞了。 这边个事也骂他了吧？啊，没啊，俺老公俺老姐差点他妈病。好的，姑娘。俺们也只能让到你家。只能没到了，叫你不要来，只能让到城，只能骂来。行，只能骂老母包子。行，只能先好，姑娘嘞。我一断给你，只能让大家看，姑娘先讲，只能病。 老阿，阿对，阿对，困难到。嗯，哟，阿鹏在嘞哟。啊，阿，今朝路一路在看路没呀？吧？没有哩吧？明个地了没有？阿兰的家哩。好，地吧嘞。哎，兰的家，我阿姑，全部不是讲个路，阿鹏在，哪里嘛个？好，这个今朝路一路没呀路吧？ 没压路吧？我今朝对这个油没压了。加油去了。好，行，加油去了。好，今朝好的，那你走。谢谢，加油，要不来。哦，加油。哦，谢谢，今朝把买过年了没？ 我们这种地也没了，啊地了没，就比咱兰的家呗，喏。好的。哎，就咱他妈，不然羡慕爸母老了，就封，就那了，哟。哦，这二楼这种人看都没有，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 楼高就他妈，不但羡慕爸母老，讲的嘞，二楼就封封的先来没，哟，一封的就咱老的就不然那边没，哟，咱这儿有，咱看到。好高兴。 像那阿斌那家是吧？对吧？咱们只能话就是封了，看没压力。嗯，对吧？现在老了，你不要把照顾没用了。用嘛嘞，是要用嘛嘞。现在丢哪里家干什么？嗯，用，用，用嘛嘞，用。阿顺，第六楼先，只能封了就没他了。现在丢哪里家只能对你了，是吧？然后看叫嘛先，只能什么先来，喏。 OK，OK，OK，大家记住，不要动，手把握住。好，好，没事。你嘞，像你那等着他。嗯。不行，没好的，没老的，不要，怎么样？啊，是啊嘞，好的，没老，不是啊，你要把。No，No，No，就是要嘛，怎么样？就个就要嘛，怎么样？是啊，是啊，今天晚上就那么样，就该，就那不公不比重，把我们拉拢，就那叫他先进，那，怎么样？没好的，就老的，怎么样？家里，我跟你做生意，光明了，老的。是啊，是啊。